ကျောင်းနာမည်ဆိုးရင်ကျော်ပါကျွန်တော်ခုဖွင့်တာက Transcend Fitness ရန်ကုန်ကျန်ရှင်းမော်တင်ငါးလောက်မှာဖွင့်ထားတာပါ။ဟာဖွင့်ထားတော့6နှစ်လောက်ရှိပါပြီဗောနော်။ဟုတ်လောလောဆယ်ဆီဟုတ်အခု Loss လူကြီးတွေတော့တော်တော်များ Kickboxing လာကစားများတယ်။ Kickboxing ကအဓိကဝေးကြခြင်းတဲ့လူတွေရှိတယ်။ Wanna Bar လူရှိတယ်ပြီးတော့ဟိုပွဲတွေပိုင်ထိုးခြင်းတဲ့လူတွေလည်းရှိတယ်မျိုးစုံပေါ့နော်လာကစားကြရှိတယ်ဟိုဟာ Jiu Jitsu လည်းရှိတယ် Jiu Jitsu ဆိုတာဂျူလိုလိုမျိုးဟိုချုပ်နီးပေါ့နော်ချုပ်နီး Jiu Jitsu ရှိတယ်ပြီးရင် Clay အတွက်က Karate ရှိတယ် Karate Clay တင်တန်းနေရှိပါတယ်ဟုတ်တော်တော်များလာကစားကြ Kickboxing လာကစားများတယ်အဓိကလူတွေကတော့ပြောထားလို့တော်တော်များဟိုဖစ်ဖြစ်ခြင်းတို့ဝေးကြခြင်းတို့ကျန်ဟိုကျမ်းမာခြင်းတို့ကြန့်ခန့်ခြင်းတို့အဲ့လိုမျိုးလာကစားရတယ်တော်တော်များရှိတယ်ပြီးတော့ Wanna Bar လူလည်းရှိတာပေါ့နော်ပြီးတော့တကယ်ပွဲထိုးခြင်းတဲ့လူလည်းရှိတယ်ခုနကပြောထားလို့ပေါ့ဟုတ်ကဲ့ဟိုကကျွန်တော်ပြောဝေးကြရပြီးတော့ကြန့်ခန့်မှုတွေလည်းအများကြီးပါပေါ့နော်ကြန့်ခန့်မှုတွေလည်းအများကြီးပါတယ်ပြီးတော့အဓိကပညာတစ်ခုရတာပေါ့ပညာထူရပါဘောပညာဟွာဘာဖြစ်သုံးမိဖြစ်စေမသုံးမိဖြစ်စေဘာဖြစ်တည်ထားတာကောင်းတာဘောနော်ကိုကိုကိုလည်းနဲ confident ယုံကြည်မှုနဲ့ပို့ရှိတာဘောနဲ့ပါတည်ထားတယ်ဆိုတော့လေနော်ဟွာ keep off ရအဓိကဟွာထိုးရနဲ့ကန်တာမင်းဟွာပြီးတော့ဒုတိယလည်းနဲပါပါပါတယ်ထိုးနည်းတော့မျိုးစုံရှိတာဘောပြီးရင်ကန်နည်းတွေလည်းရှိပါဟုတ်ဟိုကိပဖင်းရလေကျွန်တော်တို့ဆက်ဖွင့်တော့လွန်ခဲ့6နှစ်တုန်းကတိတ်မရှိဘူးအားကြောင့်လည်းကျွန်တော်ဖွင့်လာကျွန်တော်ဝါနာပါတယ်ပြီးတော့ချားချင်းမီလည်းတိတ်မဖွင့်ဘူးဆိုတော့ကျွန်တော်ဆက်ဖွင့်လာပါတော့ဒါပေမဲ့အခုလောလောဆယ်တော့ကိပဖင်းတော်တော်လေးတိုးတက်လာပါတယ်လူတော်များများလည်းဟိုအကစားနဲ့ပို့ပြီးတော့စိတ်ဝင်စားလာကြပါတော့နော်ဟုတ်ဟိုအကစားတစ်ခုတက်ထားမယ်ဆိုရင်ဘယ်လောက်ထိအကျိုးပြုရထက်ဟိုပွင့်လင်းပြောရမယ်ဆိုရင်တကယ်သုံးပြုရမယ်ဆိုတာ percentage ကနည်းပါတယ်တကယ်ဖြစ်နိုင်မှာလည်းမရှိလာဘူးဒါပေမဲ့ဘာဖြစ်ကိုကိုကိုယုံကြည်မှုရှိတာပေါ့နော်ဘာဖြစ်အပြင်သွားရဆိုရင်လည်းတိတ်ပြီးတော့မကြောက်နေတော့တိတ်မလန့်နေတော့ကိုကို ਨੇ ပါယုံကြည်မှု confident နေပါ ਨੇ ပါပို့ရှိတာပေါ့နော်အဲ့လိုမျိုးထင်ပါတယ်ကျွန်တော်ဟုတ်အော် class ကို limit တော့မရှိဘူးဒါပေမဲ့ average ဆိုရင်တော့ကျွန်တော်10ရောက်ပတ်ဝန်းကျင်လောက်ရှိပါတယ်ဟုတ်အချိန်ကတော့ကျွန်တော်နေ့လယ်ပိုင်းတန်းနေရှိတယ်ပြီးညနေပိုင်းတန်းနေရှိတယ်အခုချိန်ကတော့9နိုင်ခွဲတန်းပေါ့နော်ကျွန်တော်9နိုင်ခွဲတန်းဆို9နိုင်ခွဲနေ6နိုင်45ဆို10နိုင်15မိနစ်လောက် run ပါတယ်ဝါစနေနေ့အတန်းရှိတယ်ဆန်ဒေးကျတော့ကျွန်တော်လောဆယ်ပိတ်ထားတယ်ဟုတ်ဒါပေမဲ့အဲ့ဒါတလန်နဲ့ schedule ကမတူဘူးเนาะ member တွေလိုရင်လိုလို့ကျွန်တော် schedule တွေကို light ပြောင်းပေးရတာရှိတာပေါ့ဟုတ်ကျွန်တော်အခု training ပေးနေတော့ kickboxing ဆရာ3ယောက်ရှိပြီကျွန်တော်ကျန်တဲ့ညီလေး2ယောက်ကလည်းပွဲတွေပါရေလောဆယ်ဆက်ထိုးနေတုံးမယ်ကျွန်တော် karate မှာလည်းဆရာကြီး2ယောက်ရှိရသူကလည်း black belt ပဲဂျပန်ပြန်လာဆရာကြီး2ယောက်ရှိရအဲ့ဒါလောဆယ်ဆရာတွေကကျွန်တော်ပါဝင်ဆိုရင်4ယောက်လောက်ရှိတာပေါ့เนาะဟုတ်အာနေရောဂျန်ရှင်မော်တင်ငါလောက်မှာပါတင်တန်းကြီးတော့တလောက်ကိုတောင်ဝက်ဆာအာ join လိုက်ပြီဆိုရင်ရှိရ class တွေအကုန်လာ join လို့ရပါဘူးเนาะ keep off ရောဂျူဂျစ်ဆူရောဟို weight class တွေလည်းရှိရ fitness class တွေလည်းရှိရအဲ့ class တွေပါအကုန်လာ join လို့ရပါတယ်ဟုတ်အဲဒီမှာကစားပြတာဆိုလို့ရှိရင်၄နှစ်ဝန်းကျင်လောက်တော့ရှိတော့မယ်ဒီ2019လောက်ကစဆော့ဆိုအခု2023လဲရောက်တော့မယ်ဆိုတော့၄နှစ်ဝန်းကျင်လောက်တော့ရှိပါဘာဟိုအဓိကဆော့ပြလဲဆိုတော့အခုနောက်ပိုင်းကမာရှယ်ကော့ဆော့တယ်ဒါပေမဲ့မာရှယ်မာမာတူအများကြီးရှိတယ်လေကစ်ပေါင်စင်ပေါင်စင်ဟိုနေ BJJ ဂျူဂျစ်ဆူဆိုပြီးတော့အဲ့လိုမျိုးအများကြီးရှိတာဥမာဆိုလို့ရှိရင်ညီမကအခုအင်းကတော့ BJJ ဘိုင်းတွေအများကြီး training ပြတယ်ပေါ့ဒါပေမဲ့အခုနောက်ပိုင်းကျတော့ညီမနည်းနည်းလေး injury ရထားတာလည်းရှိတော့ BJJ နားပြီးတော့အခုကစ်ပေါင်စင်နဲ့အဓိကမွေထိုင်ဘက်ကိုပြန်ပြီးတော့သွားပြီးဆော့ဖြစ်တယ်ဒီ transfer မှာပဲအစားဆုံးပေါ့ညီမဆော့ခဲ့တဲ့ဒီ limit မပြည့်သေးဘူးဒါပေမဲ့လေးနှစ်တာတန်အတွင်းမှာတော့ဒီ club တခုတည်းမှာပဲဆွဆွမြင်မြင်ဆော့ဖြစ်တယ်အဲဘာကြောင့်ကစားဖြစ်လဲဆိုတော့ညီမကအဓိကကဝါသနာပါတယ်ဒီအကစားလောက်ကတာကိုအရန်ဝါသနာပါတယ်အဲညီမကိုရိုင်းကလည်းအဲ့လိုမျိုးတက်တာပုတ်တာဟုတ်အရန်ကြိုက်တယ်အဲ့လိုမျိုးဆိုတော့ဒီအကစားကညီမနဲ့အရန်လဲအဆင်ပြေနေအဲ့အတွက်နောက်ပိုင်းလဲကွက်ကိုလဲဆော့ဖြစ်နေမှာပါအဲ့လိုမျိုးပဲအာအဓိကပုံမှန်လေးပဲဒီလိုမျိုးကျမ်းမာရေးအတွက်ပဲလိုက်စားမဲ့လူအတွက်ဆိုရင်တော့မှဒီဟာကအားကစားဆိုတဲ့အရာကကောင်းထားပြီးသားလေကျမ်းမာရေးအတွက်ဆိုလို့ရှိရင်ချွေးထွက်မယ်ပါညာဒီလိုမျိုးဆိုလို့ရှိရင်တချို့ဆိုကျမ်းမာရေးအတွက်လိုက်စားမဲ့လူဆိုလို့ရှိရင်တီးတန့်ကြီးအချိန်ယူပြီးတော့ဒီအားကစားကိုဆော့ကြရဆိုတော့ဒါကကျမ်းမာရေးအတွက်လည်းတကယ်ကိုကောင်းတယ်လေဟုတ်ညီမတို့အတွက်ကျတော့ဟိုလိုမျိုးအားကစားအနေနဲ့ရက်တည်မဲ့လူဆိုတော့လည်းပို့ပြီးတော့ challenge တွေကအများကြီးရှိတာပေါ့အဲ့လိုမျိုးတော့ရှိတယ်ကိုယ်တည်းကိုကံပညာတခုခုကိုတက်ရောက်ထားမှဆိုရင်တော့တိတ်ပြီးတော့ကြောက်ရွံ့နေမှာတော့မဟုတ်ဘူးလေတကောကအဲ့ဟာမျိုးတခုခုကိုတက်ထားမှဆိုလို့ရှိရင်ကိုကအော်တိုကို့မှာက confidence level ကတော့ရှိတာပြီးသားဆိုတော့တော်ရုံထိတ်လန့်တာမျိုးတော့မရှိတော့ပါဘူးဟုတ်အဲ့ဒါတော့အရန်အားတာတဲ့အချက်ပေါ့ယောက်ျားလေးဖြစ်စေမိန်းကလေးဖြစ်စေဒီချိန်နေမှာတော့ဟိုဖြစ်ပြမှုဆိုတဲ့အရာတွေကတော့အများကြီးပေါ့အဲ့ပုံမှန်မှာကိုကတော့ realize လုပ်ပြီးတော့ပဲသွားရမှာပဲ